ပြတ်လို့တော်လို့အိတ်ကထဲကိုလက်နဲ့ရှာကြည့်အချင်းကပေးတဲ့ပေါ်စားမနဲ့စာချောက်ကကကပူအရေးကြီးအော်အလောက်ကထွက်ပြီးစိတ်ပြလုံးလာဆိုရဝန်တန်းပုဂ္ဂလိကတတိကြီးဖြစ်ဖို့လုံးဝဝေးကြီးမြုံမှန်အမေဖြစ်စေချင်တာဝေးပြီးမနေတဲ့ကောင်းဒီငါမိုက်တီအိုင်ကိုနာနေတော့တဲ့နေမင်းနေတော့အစင်ပြည့်ရဲ့လာမျောလင်းခြင်းနဲ့ထမင်းတို့မြ ပေးတဲ့အထွေးမလောင်အောင်ဆွဲလန်းတော်လေးရိုးပြားလေးရောင်များထပ်မလင်းနိုင်ပြီငါထိုင်တာမှကျူပြီးမိသည်အော်လောကထွက်ပြီးစိတ်ပြေလုံးလာဆုံးရောင်းဝန်တန်းပုဂ္ဂိုလ်ကတည်းကဖြစ်ဖို့လုံးကဝေးကြီးမြုံမှန်အမေဖြစ်စေတဲ့နာဝေးပြီးပါနေတဲ့